ตอนนี้ก็ตั้งแต่ทารกสัญญาสัญญาเนี่ยพี่ผู้ยาวชาเนี่ยได้ตั้งอยู่ตอนนี้ก็ยืดตัวไปว่าจะชิมชิสิสิจังก็ได้ในปีนี้ที่ดีหลายขั้วจะสิสิรอมาพี่เดี๋ยวอาสาตอนนี้เสวากุเกอุซิธานากาตียาวาเร่สนวายล้านนั่นเสียชีวิตเนี่ยอาสาตอนนี้เสวากุเกอุซิธานามาพี่ลูกเร่ตั้งอยู่ตอนลงเงินเฉยๆอ่ะที่เป็นยาไปด้วยสองเบอร์มาย้อนใจมุจโจทำหน้าตั้งทุกข์กับเจ้าใจกันวาเร่ตั้งอยู่ตอนนี้ก็ตั้งแต่ทารกสัญญาสัญญาเ
်တာတန်းထွတ်ကအခုလိုပဲပြောပါတယ်ဝန်ထမ်းတွေတို့ချက်ပြီးတော့ power delivery ကျွန်တော်လုပ်ပါတယ်ရန်ကုန်ဆိုရင်နှစ်ခေတ်ရောကျွန်တော်ကဒီကျောင်းကစာစစ်တော့နှစ်ခေတ်ရှိလို့ကောင်းပြီဆိုရင်နောက်နှစ်ခေတ်တက်တော့ဒီတက်ကိစ္စရန်ကုန်ဟာဒီရန်ကုန်ပဲလုပ်တော့ဒီကောင်တို့မန္တလေးဟာမန္တလေးမှာပဲလုပ်တော့တယ်ကျွန်တော် power delivery လုပ်နေတယ်ပုံများအောင်ပေါ့အဲ့တော့ဒီလူတွေ power delivery လုပ်ဖို့လည်းပဲကျွန်တော်က qualify ဖြစ်အောင်လေ့ကျင့်ပေးရတယ်လေ့ကျင့်တဲ့ချိန်လေးကျွန်တော်ယူပြီးတော့ဒီနေ့တော့ပေါ့ဒီလိုမျိုးတွေရတော့ဒီလိုမျိုးဆိုကျွန်တော်ညောင်းလို့ရတယ်။တိုင်းနေပြီနဲ့ဒီလည်းနောင်ကျရင်သူ့တိုင်းနဲ့သူ့ပြည်နဲ့ဆက်တော့ဖြစ်တယ်။ဆိုတော့ကျွန်တော်ဌာနလည်းပဲအတိတ်တာလေးကိုရှိတယ်။ဒါကြောင့်ခုမှခင်ယူပြီးစာပေးတိုင်းနေပြီနဲ့ဘုရားကဆောက်တော့တဖြည်းဖြည်းတော့ဟိုတိတ်စနေကြတယ်ဆက်ဖြစ်တာ။ဟိုလည်းမြန်လာတော့ပါ။ဒါဝန်ထမ်းပိုင်းကဘလောက်မြန်မြန်လုပ်ငန်းရှင်ပိုင်းကမလိုက်တော့ဆိုတော့လေနေနေအစားတောင်းတဲ့စေဝါကုကေဦးစီးဌာနအနေနဲ့ဖြံပြူရောင်းချခွင့်ရရှိတဲ့တောက်ရည်တန်တွေကိုတက်တန်းနှစ်နှစ်ထုတ်လုပ်ရောင်းချခွင့်ရှိပြီးအဲ့ဒီတက်တန်းအတွက်မှာသတ်မှတ်ချက်နဲ့မကိုက်ညီပါကဈေးကွက်တွေမှာပြန်လည်တင်းယူရဲပြင်ပိတ်သိမ်းတဲ့အထိရေးယူဆောင်ရွက်မှုတွေပြုလုပ်နေရလို့သိရပါဗျ။အစားတောင်းတဲ့စေဝါကုကေဦးစီးဌာနကအစားတောက်ထုတ်လုပ်ခြင်းထောက်ခံချက်ထုတ်ပေးပြီးဖြံပြူနေတဲ့ပြည်တွင်းတောက်ရည်တန်လုပ်ငန်းပေါင်း994ခုရှိတယ်လို့သိရပါဗျ။